ရှိရနေဘိုးကြီးတက်မြတ်တို့ဘိုးကြီးကိုနေဦးတို့ကကျွန်တော်တို့ဒီမြေပုံရဲ့အသေးစိတ်တော့ကျွန်တော်ရှင်းပြပေးပါပြီ။ဘိုးကြီးအနေနဲ့ကျွန်တော်တို့ဒီမြေပုံနေပုံမှာတင်ထားတဲ့ဒီမြားတွေရဲ့ကျွန်တော်တို့ဒီဒီဟိုတင်းရဲ့တင်ကြီးသားတွေပေါ့အဲ့ဒါကိုကျွန်တော်ဆက်လက်ပြီးတော့ရှင်းပြပေးပါ။မြားရင်နဲ့ပတ်သက်လို့ရှင်းပြမယ်ဆိုရင်လေဒီမြားရင်နဲ့ပတ်သက်လို့ရှင်ကိုတို့ကဘာလဲဆိုတော့ဒါစိတ်ကူးနဲ့ရင်သုံးစစ်တိုက်တာပေါ့နော်။ဒါစိတ်ကူးနဲ့ရင်သုံးစစ်တိုက်တာတကယ်မြေပြင်လက်တွေ့တော့အလုံးမလို့ရသေးဘူး။အဲ့တော့စိတ်ကူးနဲ့စစ်တိုက်တာမှာဒီနေရာမှာကကိုတို့ဒီနေရာကိုကိုတို့တက်ဖွဲ့တွေကတော်လိုင်းအင်အားစုတွေကဒီနေရာမှာခြိတက်ပြီးတော့မှခိတအခြေပြုမယ်ခြေပြုပြီးွားလို့ရှိရင်ဒီနေရာမှာရှိတဲ့ရန်သူကိုစကားစတက်ခွဲတက်ခွဲကိုကိုတို့ကသွားပြီးတော့တိုက်မယ်ပေါ့နော်တိုက်မယ်ဒီဟာကပထမဆုံးကိုတို့စတင်ရရှိထားသောတည်င်းပေါ့နော်တည်င်းအဲ့တော့ကိုတို့ကတိုက်ဖို့အတွက်ဒီမြားတွေကိုရှင်းမပြခင်မှာကိုတို့ကတိုက်ဖို့အတွက်တိုက်စစ်အိုတိုက်စစ်စီမံချက်တခုရေးဆွဲပြီဆိုလို့ရှိရင်ကိုတို့ကဘာနဲ့သွားရလဲဆိုတော့စီမံချက်တိုင်းစီမံချက်တိုင်းကတင်းကြီးလို့အုပ်ဆက်နဲ့သွားတယ်ဟမ်တင်းကြီးလို့အုပ်ဆက်နဲ့ဒါညီလေးကိုလည်းတင်ခဲ့ဘူးလေတင်းကြီးလို့အုပ်ဆက်နဲ့သွားတယ်တင်းဆိုတာတည်င်းပေါ့နော်တည်င်းတည်င်းကတော့ရန်သူစကားစအင်အားဘလောက်ကတော့ဒီနေရာမှာတက်ဆွဲအခြေပြုလက်ရှိတယ်ပေါ့နော်တင်းရေးကြတော့ရီမန်းချက်ပေါ့ရီမန်းချက်ဒီအင်အားဒီစကားစအင်အားဒီတက်ဆွဲထားတဲ့တက်စခန်းကုန်းကိုရီမန်းချက်က2024ခုနှစ်เนาะဥမာဇွန်လပေါ့ဘယ်နှစ်ရက်နေ့ဘယ်နှစ်နာရီမှာအပိပိုင်ခြေမုံတိုက်ခိုက်တိမ့်ပိုက်ရမည်အဲသူကရီမန်းချက်ကြတော့ရမည်နဲ့ရမည်နဲ့အဆုံးသတ်တယ်ရည်ရွယ်ချက်ကြတော့သူကရန်နဲ့အဆုံးသတ်တယ်တိုက်ခိုက်တိမ့်ပိုက်ရန်ပေါ့အဒါရန်သူကရီမန်းချက်ကြတော့သူကရမည်နဲ့အဆုံးသတ်တယ်တိမ့်ပိုက်ကိုတိမ့်ပိုက်ပြီးရမယ်ပေါ့เนาะဒါရီမန်းချက်ပြီးရင်လုံနီးအဲသူကလုံနီးကိုဒီနေရာမှာစပြီးတော့မှကိုတို့တက်တယ်ဒီကိုစရောက်ပြီဆိုတဲ့အချိန်မှာဒီစခန်းကိုတိုက်ဖို့အတွက်စကားစကိုတိုက်ဖို့အတွက်လုံနီးကိုကိုတို့ကအရင်ဆုံးစပြီးတော့စဉ်းစားရမယ်လုံနီးကိုဘယ်လိုစဉ်းစားရမလဲဆိုတော့ပထမဆုံးဒီမြေပုံပေါ်မှာအရင်ဆုံးအကြမ်းမြင်ကြည့်မယ်ခြေထဲရလမ်းကြောင်းတွေကြည့်မယ်ပြီးရင်ရန်သူစကားစရဲ့အခြေအနေတို့ရွာရဲ့အခြေအနေတို့ရှေ့မှာဘုန်းကြီးနေဦးပြောခဲ့တဲ့အထက်မှာလည်းပါတယ်ပေါ့နော်အဲ့ဒီဟာတွေအရင်ဆုံးသုံးသပ်ရမယ်မြေပုံပေါ်မှာကြည့်မယ်ပြီးရင်မြေပြင်မှာအခြေအနေကြည့်မယ်မြေပြင်မှာအချိန်လေးဒီနေရာနေပြီးတော့ရန်သူစခန်းကိုလှမ်းကြည့်မယ်ပြီးရင်ကြေးရွာတွေပြီးရင်ကြေးရွာချင်းဆက်လန်းတွေเนาะပြီးရင်သူတို့ຫນွေမိုးဆောင်အသုံးပြုနေတဲ့ပြည်တော်သူလမ်းမကြီးတွေဒါတွေကအစညီလေးအရင်ဆုံးစပြီးတော့မှစဉ်းစားရမယ်ပေါ့เนาะစဉ်းစားပြီးွားလို့ရှိရင်လုံနီးမှာငါတို့ဘယ်ကနေစပြီးတော့ခြိတက်ရမလဲဘယ်လိုလုပ်ရမလဲအဲ့ဒီဟာဒီမြားကြီးဆွဲထားတဲ့အတိုင်းမြေပြင်မှာမခြိတက်သေးဘူးเนาะမြေပြင်မှာမခြိတက်သေးဘူးစိတ်ကူးနဲ့အရင်ဆုံးဒီစကန်းကိုအရင်ဆုံးစစ်တိုက်ကြည့်မှာစစ်တိုက်ကြည့်မှာအဲ့လိုစစ်တိုက်ဖို့အတွက်ဒီကိုတို့ခိတတွန်လိုင်းအင်ရသူတွေခိတအခြေပြုတဲ့နေရာမှာတခွဲမှုတွေတက်စုမှုတွေတက်စိတ်မှုတွေပြီးွားလို့ရှိရင်လက်နေကြီးတက်စုမှုတို့ဒရုန်းတက်ဖွဲ့မှုတို့ပြီးရင်စေတက်ဖွဲ့ကိုတာဝန်ယူတဲ့လူတို့ဒါတွေအကုန်လုံးရဲ့ခေါင်းပေါင်းတွေခေါင်းဆောင်တွေအားလုံးကိုကိုတို့ကဒီနေရာမှာစုဖွဲ့ပြီးတော့ခေါ်ရမယ်နော်ခေါ်ပြီးတော့မှဘာလုပ်ရမလဲဆိုဒီမြေပုံနဲ့အရင်ဆုံးခေါင်းတကောင်နဲ့စဉ်းစားရတဲ့ဆိုင်ခေါင်းအများကြီးနဲ့အရင်ဆုံးစပြီးစဉ်းစားမယ်ရန်သူဂုံကတော့ဟိုမှာငါတို့လှမ်းမြင်နေရတဲ့ဂုံဖြစ်တယ်ဒီနေရာသွားရင်တော့ဒီလိုရမှာဒါဒီယာတွေပေါ့ဒီယာတွေအရင်ဆုံးစပြီးတော့စဉ်းစားကြမယ်စဉ်းစားတော့တယောက်တစ်မျိုးအကြံတွေထွက်လာကြမယ်အကြံတွေထွက်လာကြအဲ့ဒီအချိန်မှာကောင်းသောအချက်တွေကိုစုပြီးတော့မှငါတို့ဒီလိုလုပ်ရင်ကောင်းမယ်ဆိုတော့လုံနီးပေါ့နော်လုံနီးကိုအကောင်းဆုံးအချက်တွေကိုစပြီးတော့မှစုမယ်စုပြီးွားလို့ရှိရင်အဲ့ဒီမှာကိုတို့ခေါ်ထတာကခေါင်းဆောင်တွေပဲရှိသေးတယ်နော်ညီလေးစပြီးတော့မှဒီကိုတိုက်ဖို့အတွက်စဉ်းစားတဲ့အချိန်မှာစုထတာခေါင်းဆောင်တွေကိုတကယ်တိုက်တဲ့အချိန်ညရင်ဘယ်သူတွေပါလာနောက်ကရဲဘော်တွေရဲဘော်တွေပါလာအဲ့တော့ရဲဘော်တွေနားလေသဘောပေါက်အောင်အတွက်ကိုတို့ကတဲမြေဒီနေရာမှာဒီလိုတဲမြေဝင်ခင်းရမယ်အဲတဲမြေဝင်တခုလုံးခင်းလိုက်မယ်ဒီနေရာမှာခင်းပြီးွားတဲ့အခါကျရင်ငါတို့နေရာကဒီနေရာဖြစ်တယ်ရန်သူစခန်းကတော့ဒီနေရာဖြစ်တယ်ငါတို့အဲ့ဒီဟာကိုငါတို့ဘယ်လိုတိုက်ရမလဲအဖွဲ့တွေဘယ်လိုခွဲရမလဲဆိုတဲ့ဟာကိုဒီနေရာမှာရှင်းလင်းပြသဖို့အတွက်စိတ်ကူးနဲ့အရင်ဆုံးစစ်တိုက်ခြင်းကိုစီမံချက်ရေးဆွဲခြင်းလို့ခေါ်တယ်စီမံချက်ရေးဆွဲခြင်းဟာစိတ်ကူးနဲ့စစ်တိုက်ခြင်းပဲအဲ့တော့လုံနီးပြီးွားလို့ရှိရင်
အချို့ထောက်ပံ့မှုအချို့ထောက်ပံ့မှုငါတို့ကားတွေကတော့ဘယ်နေရာမှာထိုးထားမယ်ဆေးဖွဲ့ကတော့ဘယ်မှာနေမယ်လက်နေကြီးဖွဲ့ကတော့ဘယ်မှာနေမယ်ဒရုန်းတပ်ဖွဲ့ကဘယ်မှာနေမယ်အဲ့တော့ငါတို့ရှေ့ကိုသွားတဲ့အဖွဲ့ကတကယ်လို့ထမင်းမချက်နိုင်လို့ရှိရင်နောက်ကထမင်းချက်ပြီးပို့တဲ့အဖွဲ့ကဘယ်လိုပို့မယ်လူနာကိုတကယ်လို့တိုက်ခိုက်ရမှဒဏ်ရတဲ့ခါကျရင်လူနာကိုဘယ်လိုဆွဲထုတ်ရမယ်အဖွဲ့ကဘယ်သူတွေရှိမယ်ပြီးရင်ရန်သူစစ်ကူလာနိုင်သောလမ်းကြောင်းတွေကိုငါတို့ကဘယ်လိုဖျက်တော့ပိတ်ဆို့ရမယ်အဲဒါဒီနေရာမှာဒါစိတ်ကူးနဲ့စပြီးစစ်တိုက်တဲ့အတွက်စီမံချက်ကိုစတင်ရေးဆွဲမှာပေါ့။အာဒီမြားတွေအဆင့်ကိုမရောက်သေးဘူးနော်။ညီလေးမေးတယ်မြားတွေအဆင့်ကိုမရောက်သေးဘူးနော်။အဲ့တော့ဒီနေရာမှာစိတ်ကူးနဲ့ကိုတို့ကအရင်ဆုံးစပြီးရောစစ်တိုက်ရမယ့်နေရာသည်ဒါကိုတို့ရဲ့စုရက်ပေါ့နော်။စုရက်။စုရက်ဒီနေရာကိုကိုတို့ရဲ့စုရက်ဖြစ်တတ်မှတ်ပြီးတော့မှကိုတို့ကဒီနေရာမှာစုပေါင်းပြီးတော့မှအလုပ်လုပ်ကြတာကိုဒါစိတ်ကူးနဲ့စစ်တိုက်ခြင်းစီမံချက်ရေးဆွဲခြင်းအဆင့်ကိုသွားတယ်။အဲ့ဒီမှာမှဒီနေရာမရောက်ခင်ကိုတို့ခြိတက်လာမယ်တနေရာနေပြီဒီနေရာရောက်ဖို့လဲခြိတက်လာအဲ့တော့ခြိတက်လာရင် तू ကစစ်ကန္တာရဲ့၄ရက်ပဲရှိတယ်၄ရက်ပဲရှိရယ်ခြိစေတိုက်စေခံစေခွာစေနော်ခြိတက်ခံခွာအဲ့တော့ဒီနေရာကိုဆက်ပြီးတော့ခြိတက်တဲ့ချိန်မှာခြိစေ तू ကခြိစေမှာအရေးကြီးဆုံးကတစ်ချက်ပဲမှတ်တာစုဖွဲ့မှုစုဖွဲ့မှုနော်စုဖွဲ့မှုဒီခြိစေမှာအရေးကြီးဆုံးပဲအဲ့တော့ညီလေးတို့တနေရာကနေပြီးတော့မှဒီနေရာကိုစတင်ခြိတက်လာတဲ့အချိန်မှာဒါသည်ခြိစစ်မှာခြိစစ်ရဲ့ရွယ်ချက်ကဘာလဲဆိုတော့ရန်သူကိုတွားရောက်ပြီးတော့မှထိတွေ့တိုက်ခိုက်ရန်ထိတွေ့တိုက်ခိုက်ရန်နော်ဘယ်နေရာမှာရှိရဲ့ရန်သူကိုတွားရောက်ထိတွေ့တိုက်ခိုက်ရန်သို့တော့လမ်းခရီးခူးလမ်းမှာမမျှော်လင့်သောနေရာမှာလဲရန်သူနဲ့ထိတွေ့မှုဖြစ်နိုင်တယ်လို့ရည်မှန်းပြီးတော့ခြိတက်ရတာသည်ခြိစစ်ရဲ့ရွယ်ချက်ဖြစ်တယ်နော်အဲအခီးဆုံးမှလည်းတွေ့နိုင်တယ်လန်ကူလမ်းမှလည်းတွေ့နိုင်လန်ကူလမ်းမှလည်းတွေ့နိုင်တယ်အဲ့အတွက်ခြိစစ်မှာအဲ့ဒါကြောင့်စူဖွဲ့မှုကိုစပြီးတော့မှညီလေးကစပြီးစဉ်းစားညီလေးကခေါင်းဆောင်တယောက်အနေနဲ့စူဖွဲ့မှုဘယ်လိုစဉ်းစားရမလဲဆိုတော့ခြေဆုံးမှတင်ထားတဲ့အဖွဲ့ဒီနော်ကျော်ပေါ်ကြီးပေါ်ပါတော့လူဖြစ်ရမယ်ပြီးရင်ပြည်အောင်သောလက်နေတွေကိုဟို MA1 MA2 နော်ဒီလိုမျိုးပေါ့နော်ရှေ့မှာ1 နှစ်လက်ရှေ့ရနေထောက်ပြီးသွားမယ်ဆိုရင်နောက်က2ပါမယ်2ရဲ့နောက်မှာဘာပါမလဲ4ပါမယ်4ပါမယ်4 40နော်40မှာမှတွဲထားတဲ့ MA4 အဲ့လိုလက်နေမျိုးပေါ့နော်16ဆိုလဲ16နဲ့ဒီ40နဲ့တွဲထားတဲ့အဟာမျိုးကိုတွဲကင်ပြီးတော့မှ तू ကအဲ့မှာစုဖွဲ့မှုကိုစတင်ပြီးတော့မှတခြားအပြော့အမာကိုညီလေးကစပြီးတော့မှစီပြီးတော့မှခြိတဲ့မှာအဲ့ဒီခြိစစ်မှာအဲ့ဒီစုဖွဲ့မှုနဲ့တခြားစုဖွဲ့ပြီးတော့မှခေါင်းဆောင်လိုက်ရမယ်နေရာကဘယ်လိုနေရာမျိုးလဲဆိုရှိတန်းလည်းမကြသေးရနောက်တန်းလည်းမကြသေးရနော်ရှိအရန်ရောက်လို့လည်းခေါင်းဆောင်တယောက်ကမဖြစ်ဘူးနောက်အရန်ရောက်လို့ရင်လည်းမဖြစ်ဘူးခေါင်းဆောင်တယောက်ကအဲ့ဒီခြိတက်နေတဲ့စစ်ကြောင်းတစ်ကြောင်းကိုကျိုးကင်နိုင်တော့နေရာကနေပြီးတော့မှရှေ့ကိုလည်းကိုကဲနိုင်ရမယ်နောက်ကိုလည်းကိုကဲနိုင်ရမယ်နောက်ကဝင်တော့ဝင်မိုးနဲ့အဖွဲကိုလည်းဆွဲခေါ်နိုင်ရမယ်ရှေ့ရအဖွဲကိုလည်းခြိတက်မှုကောင်းကောင်းနဲ့သတိရှိကြည့်နဲ့ခြိတက်နိုင်အောင်လုပ်ရမှာဒါခြိစစ်မှာအရေးကြီးဆုံးနေအဲ့ဒီစုဖွဲ့မှုပေါ့ရှေ့ကန်နော်အဲ့တော့ခြိစစ်ပြီးွားလို့ဒီနေရာရောက်ပြီဆိုလို့ရှိရင်ကိုကတိုက်စစ်ကိုဒီနေရာနေပြီးတော့ရန်သူစခန်းကိုဒီနေရာကိုတိုက်စစ်ကိုကိုကစတင်တော့မယ်စတင်တော့မယ်တိုက်စစ်ကိုစတင်တော့မယ်ဆိုလို့ရှိရင်တိုက်စစ်မှာအရေးကြီးဆုံးကဘာလဲအင်အားနဲ့ပြူပါအဲအင်အားပေါ့နော်အင်အားအဲ့မှာအင်အားမှာမှသူကဟိုမှာတော့3ချို1နော်3ချို1သူစားထဲမှာတော့3ချို1ပေါ့နော်ဒီမှာအင်အား100ရှိမှာဆိုရင်ကိုတို့က300နဲ့တိုက်ရ3ချို1လို့ဒါစာထဲမှာတော့ format အရာပြောထားတယ်။ဒါပေမဲ့စာထဲမှာနောက်တစ်ခုရှိသေးတယ်။နော်စစ်ထိုး1000စစ်ခံ100နော်အဲ့တော့လူ1000လာတိုက်ရင်လူ100ကခံနိုင်ရင်ခံပြီးတော့မှပြန်တိုက်နိုင်တယ်ဆိုတဲ့ဟာလဲရှိတာဖြစ်တဲ့အတွက်ကိုတို့က3ချို1နဲ့မတိုက်တင်တော့5ချို1သို့မဟုတ်6ချို1လောက်ဒီကြားထဲက level တစ်ခုနဲ့ကိုတို့ကသွားရမယ်။ဘာလို့လဲဆိုတော့သူတို့ခံစစ်ကောင်းကောင်းပြင်ထားမယ်ဆိုလို့ရှိရင်ကိုတို့က3ချို1နဲ့တိုက်လို့မရဘူး။ तू ကစေသားတစခံစစ်စင်ထားရလူကစေသားတစစိန်ခေါ်ရတာကိုเนาะအဲ့အတွက်ကိုတို့ကဒီမှာအင်အားစုဖွဲ့မှုကိုတိုက်စစ်စတင်တော့မှာဆိုရင်အင်အားစုဖွဲ့မှုကိုကိုတို့ကအရင်ဆုံးစပြီးတော့မှစဉ်းစားရမယ်။ဒါတိုက်စစ်ပေါ့နော်။ပြီးလို့ရှိရင်ခံစစ်ဘက်ရောက်သွားမှာဆိုရင်ခံစစ်ကြတော့မြင်နေထားပေါ့။မြင်နေထားပေါ့။เนาะမြင်နေထား။မြင်နေထားကိုရဲ့ပြစ်ကွင်းကောင်းသောနေရာဖြစ်ရမယ်။ပြီးလို့ရှိရင်ဒီဟိုပါပေါ့ရေကြီးရမျက်နှူရပေါ့เนาะရေချောင်းနဲ့လည်းနီးရမယ်ပြီးလို့ရှိရင်စားရေးတောက်ရေးလည်းအဆင်ပြေရမယ်
အပြည်သူလူထုနဲ့လည်းဟွာပြေးရမယ်ဒီလိုမျိုးပေါ့နော်နေရာအမျိုးမျိုးရွေးချယ်နိုင်တယ်ပေါ့နော်ဒါစေကောင်းတော်ကအမျိုးမျိုးရွေးချယ်နိုင်တယ်အဲ့မှာခံစည်းရမြေနေသားမှာမှသူကမြေနေသားတစ်ခုကိုကိုတို့ကပိုင်နိုင်သွားပြီဆိုလို့ရှိရင်ဘာနဲ့ဆက်ပြီးသွားလဲဆိုတော့တတပြစ်လုံအုပ်ဆက်တန်ခွာနဲ့သွားတယ်နော်တတပြစ်လုံအုပ်ဆက်တန်ခွာတက်ဆိုတာတက်နေရခြားထားမှုနော်တားဆိုတာတားစီစီမံချက်နော်တတပြစ်ပြစ်ခတ်မှုစီမံချက်အဲလုံလုံညုံရေးစီမံချက်အုပ်အုပ်ချုပ်မှုစီမံချက်ဆက်ဆက်သွေးရေးစီမံချက်ခွာခွာစစ်စီမံချက်ဆိုပြီးမှသွားတယ်ဒါကခံစစ်ပြီးလို့ရှိရင်ခွာစစ်ခွာစစ်ခွာစစ်မှာအရေးကြီးဆုံးကအချိန်အဲဘယ်ချိန်မှာဆုတ်ခွာရမယ်မတို့ဘယ်နေရာကိုအရင်ဆုံးဆုတ်ခွာပြီးတော့မှမတို့ဘယ်နေရာတွေကိုဖြတ်တောက်ခဲ့ရမယ်ဘယ်နေရာတွေမှာမိုင်းထောင်ခဲ့ရမယ်အဲဒီဘယ်နေရာတွေမှာဆိုလို့ရှိရင်လှေစိတ်ဂရုစိတ်ရှိတယ်အဲ့နေရာလှေတွေကိုမတို့တစ်ဖက်ကမ်းကိုယူထားရမယ်ဒါမှမဟုတ်ရှိရင်လူဦးတရားရှိတယ်တရားရှိရဆိုလို့ရှိရင်စီးရေးချင်းတွေကဒီတရားကိုချိုးတင်တယ်ဆိုလို့ရှိရင်လည်းချိုးရမယ်ပါအဲတရားကခွာစင်းနဲ့ပတ်သက်လို့ရှင်အချိန်ပေါ့နော်အဲ့တော့ဒီခြိတိုက်ခံခွာနဲ့ပတ်သက်ပြီးတော့မှဒီအပေါ်ကညားတွေကိုရှင်းပြပြခင်မှာညီလေးကိုခြိတိုက်ခံခွာနဲ့ပတ်သက်ပြီးတော့ဒါပရမတပိုင်းအနေနဲ့ရှင်းပြတာပေါ့နော်နောက်တစ်ပိုင်းကျလို့ရှင်ဒီမြေပေါ်မှာခင်းထားတဲ့ညားတွေနဲ့ပတ်သက်ပြီးတော့မှအသေးသေးကိုညီလေးကိုထပ်ပြီးတော့မှရှင်းပြပေးသွားမယ်နော်